အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ဗီချာနယ်လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ခါမှာတော့မိတ်ဆွေတွေကိုလက်စကပြည်နယ်မှာပုံမှန်မဟုတ်ပဲအရွယ်အစားအစမတန်ကြီးမာတယ်ဟင်းသီးဟင်းရွက်နဲ့တက်သီးဝလံတွေဘာကြောင့်ပေါက်ရောက်ဖြစ်ထွန်းနေလဲဆိုတာကိုဖော်ပြပေးခြင်းပါတယ်လက်စကပြည်နယ်ဟာအမေရိကန်ပြည်တော်စုရဲ့အပိုင်ဖြစ်ပြီးတော့ဝေးလံခေါင်တည်တဲ့နေရာမှာတည်ရှိတဲ့ပြည်နယ်တစ်ခုပဲဖြစ်ပါတယ်ဒါပေမဲ့ရင်သက်ရှူမောပေါ်ရာတဘာဝအလှတရားတွေရှုမြော်ခင်းတွေနဲ့တောရန်တိရိစ္ဆာန်မျိုးစိတ်တွေကြွယ်ဝလာရှိတာကြောင့်အလက်စကာပြည်နယ်ဟာလူတည်များတဲ့ဒေသတစ်ခုလည်းဖြစ်ပါတယ်။ဒါအပြင်အလက်စကာပြည်နယ်ကိုလူတည်များထင်ရှားသေးတဲ့အချက်တစ်ချက်လည်းရှိနေပါသေးတယ်။အဲဒါကတော့ပုံမှန်မဟုတ်ပဲအရွယ်အစားအင်မတန်ကြီးမာတဲ့ဟင်းသီးဟင်းရွက်နဲ့တသီးဝလံတွေကြောင့်ပဲဖြစ်ပါတယ်။အလက်စကာပြည်နယ်မှာစိုက်ပျိုးတဲ့ဟင်းသီးဟင်းရွက်တရားဆိုရင်တခြားနေရာဒေသအသီးသီးမှာတွေ့ရတတ်တဲ့ဟင်းသီးဟင်းရွက်တွေကများစွာအရွယ်အစားကြီးမားနေလေရှိပါတယ်။ဥပမာလူတစ်ယောက်အရွယ်အစားရှိတဲ့ဖယုံသီးတွေ၊မုံလာဥတွေ၊ကီလိုဂရမ်ထောင်ချီလေးတဲ့အာလူးတွေ၊ကြက်သွန်တွေအစရှိတဲ့ပြင်အလက်စကာပြည်နယ်ကထွက်ရှိတဲ့ဟင်းသီးဟင်းရွက်နဲ့တသီးဝလံတွေအားဆိုရင်စိတ်ကူးရင်ဇလန်းတွေကမော်တိုင်းမြေကြီးတစ်ခုကိုရောက်ရှိနေတယ်လို့ထင်မှတ်မှားရအောင်ကြီးမားပါတယ်။အလက်စကာပြည်နယ်ကဟင်းသီးဟင်းရွက်တွေအခုလိုမျိုးအစမတန်ကြီးမားနေရခြင်းကိုဓာတ်မြေဩဇာတွေအများအပြားကြွေးထားတာကြောင့်လို့မှတ်ချက်ပေးသူတွေလည်းရှိပါတယ်။တကယ်တမ်းတော့ဟင်းသီးဟင်းရွက်တွေအစမတန်ကြီးထွားမှုနဲ့ပတ်သက်ပြီးကြောညင်သူတွေရဲ့လေးလံတွေ့ရှိချက်နှစ်ချက်ရှိပါတယ်။ပထမတစ်ချက်ကတော့တနေ့တာအချိန်မှာနာရီပေါင်းများစွာနေရောင်ခြည်ကိုရရှိမှုကြောင့်ဖြစ်ပြီးတော့ဒုတိယတစ်ချက်ကတော့အာဟာရဓာတ်ကြွယ်ဝတဲ့မြေစီလွှာတွေကိုဖြစ်ပေါ်စေတဲ့မီးတောင်ရှင်တွေကြောင့်လို့ဆိုပါတယ်။ဒါရီဟာအဖြစ်နိုင်ဆုံးနဲ့အနည်းဆက်ဆုံးကိုကောက်ချက်ချထားတာဖြစ်ပြီးနောက်ထပ်လည်းစမ်းသပ်မှုတွေပြုလုပ်နေကြဆဲဖြစ်ပါတယ်။ဘာပဲဖြစ်ဖြစ်အလက်စကာပြည်နယ်ရဲ့ဒီလိုထူးခြားတဲ့ဖြစ်စဉ်တွေကြောင့်နှစ်စဉ်ကမ္ဘာတစ်လောကဟာခီးသွားတွေကိုဆွဲဆောင်ထားနိုင်ပြီးစိုက်ပျိုးရေးလုပ်ငန်းလုပ်ငန်းသူတွေဟာလည်းအဲ့ဒီကိုတွားရောက်ပြီးတော့စိုက်ပျိုးရေးလုပ်ငန်းတွေကိုဒေသခံတွေနဲ့အတူအကျိုးတူလုပ်ဆောင်နေကြတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်ဗီဒီယိုလေးကတော့ဒီလောက်ပါပဲကြည့်ရှုပေးတဲ့အရောက်စီအရောက်စီတိုင်းကိုကျေးဇူးအထူးပဲတင်ပါတယ်။အခုလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုအမြဲတင်ဆက်ပေးမှာမို့ကျွန်တော်ရဲ့ B channel လေးကို like and subscribe လေးနဲ့ကူညီပေးပါလို့ပြောရနေတဲ့နောက် video တွေနဲ့ပြန်လာကြပါမယ်။